COVID-19ကူးစက်ရောဂါဖြစ်ပွားနေတဲ့ကာလမှာပန်းပြေဆင်စကန်တွေပိတ်ထားခဲ့တာကြောင့်မော်မျိုးဘော်ဒီထောင်ပန်းပြေဆင်စကန်မှာရှိတဲ့ဆင်တွေကိုတော်တဲ့ကိုယာယီပြောင်းရွှေ့ထားဖို့စီစဉ်နေတာဖြစ်ပါတယ်။လက်ရှိ ဒီကလေးကြိုက်တဲ့အားလည်းဖြစ်မဲ့ကျွန်တော်တို့ဒီဆန်ပေါ့နော်ဆန်ကျွန်တော်တို့ဒီငွေစေအိတ်အဲ့တော့ကျွန်တော်တို့ဒီပြောင်းမှုပြောင်းမှုဖူးရင်နေရာအဲ့ကျွန်တော်တို့လူ့စီစဉ်ထားပါတယ်ကျွန်တော်တို့သဘက်ကကျွန်တော်ဘဝအိတ်ချမ်းမြေဦးဆောင်မှုသင်းကျွန်တော်ဒီကိုကိုးနိုင်လောက်လာမှုကြမှာပါဗျာဘော်ဒီတောင်စစ်စကန်မှာဆင်တွေနဲ့ဝန်ထမ်းတွေအတွက်ဘာအခက်အခဲမှမရှိဘူးဆိုပေမဲ့
ထားရှိပြီးဖြစ်တယ်လို့သိရပါတယ်။